Along mabing laba, misalwa sa nene biro ma, tanga ini along go, pene chu sila pare. Di di biro ma, tanga bini go, pene biar macara di garo. Chu no tobi ida soni ma, ni ma fau sa nala le go no, jadi go tebi ndo buru ya ini nale go, di biro ma chu no tia bida ma chu pare. Ero chu go jadi dar bani nale garo, pelo fau nyu sama su go no, alwa di go, ni ma fau sa nala le go no, le di go, go fau sa nale go pene ma go no, le di go, atun buru ya ma bai chu pare no. Okay, as we say, you know, below you, a tobia must be a bono, you know, a sasso, you know, jab with a bame, and a tobia must so very good or joroa. Please room, tobia, don't know, say, be a shibano, okay, and please room, talam, searching, so we sing a joro, if you find out my journey, shabby dame, a link with you, my let, and a genie, will be a mabono, they don't say ya, not as we sing a blue from your phone, you know, tobia, as we are set up, you know, as we are for yesterday, you know, to a level, no? For yesterday, you know, ကျွန်တော်လိုက်မယ်ဒါကတော့ကျွန်တော်first time ကျွန်တော်ပြောင်းပြောင်းပြီးသားပါတော့ဒါကတော့ဒီ first time နဲ့ကျွန်တော်ပြောင်းပြောင်းပြီးသားဖြစ်ပါတယ်เนาะအဲဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ display ဆိုနေရကျွန်တော်သွားလိုက်မယ်เนาะတတိကကျွန်တော်ရှာမှာတော့ဒီမှာ first time ပါတယ် ဖုန်းတိုင်းပါတယ်ဖုန်းနဲ့ကျွန်တော်အခုကျွန်တော်တိုင်းလင်းတိုင်းပါတော့တကယ်ကြီးနဲ့တော့ကြာချစ်ပါတယ်เนาะဒါဆိုလို့ရှိရင်တော့ကျွန်တော်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်စမ်းကြည့်ပြပေးသားပါမယ်เนาะโอเคဒါဆိုလို့ရှိရင်တော့ဆော့ဝဲတစ်ခုကိုကျွန်တော်ပြင်ဆင်တော့တပြီးတော့မှဒေါင်းလုဒ်ဆွဲမယ်ပြီးလို့ရှိရင်တော့ဒီမှာစက်ပါမှာကျွန်တော်ရေးလိုက်မယ်เนาะတကယ်ကြီးနဲ့ကတော့
ဆိုတော့ဒါမှဆွဲရမလဲဒီလိုနိုင်ရမယ်ဆွဲရအောင်ကျွန်တော်ပြပေးသားပါမယ်เนาะโอเคဒီနေ့ကဘာ room ကဖောက်ကြမလို့เนาะလွယ်တူပဲကျွန်တော်ကဖုန်းထဲမှာကြောင်းလို့ရပါတယ်เนาะโอเคဒါဆိုလို့ရှိရင်တော့ကျွန်တော် download ဆွဲပြီးပြီဆိုလို့ရှိရင်ဒီမှာကြောက်လာပြီเนาะဒီ software ထဲကိုကျွန်တော်ဝင်သွားပြည့်လဲပါပြီးလို့ရှိရင်ဒီမှာပါမရှင်ပြေးဝတဲ့နေရာကိုကျွန်တော်နှိပ်ပေးလိုက်မယ်ပြီးလို့ရှိရင်ဒီမှာအလုံးနှိပ်ပေးလိုက်မယ်ပြီးတစ်ချက်ပြန်နှိပ်မယ်ပြီးဒီနေရာမှာကျွန်တော်တို့ကပြန် on ပေးလိုက်မယ်เนาะ Okay ပြီးလို့ရှိရင်ကျွန်တော် background ရွှေ့လိုက်ထားလိုက်မယ်เนาะပြီးလို့ရှိရင်ဒီမှာကျွန်တော်တို့က angry ဆိုတဲ့နေရာကိုတွေ့ရလိုက်မယ်เนาะတစ်ချက်ကျွန်တော်တို့နှိပ်ပေးလိုက်မယ်เนาะ Okay ပြီးလို့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီနေရာကိုကြောက်ကြောင်ဝင်လိုက်မယ်เนาะနေရာလေးကိုကျွန်တော်ဝင်ပေးလိုက်မယ်Okay view ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကဒီမှာ false style နဲ့အများကြီးတွေ့ရမယ်ဒါကတော့အင်္ဂလိပ် false style နဲ့ဖြစ်တယ်ပြီးလို့ရှိရင်ဒီမှာကျွန်တော်မြန်မာ false style ပြေးဖို့တက်ဒီမှာကျွန်တော်တွေ့ရလိမ့်မယ်เนาะမြန်မာဆွဲနေရာမှာဒီမှာ co ဆွဲနေရာကျွန်တော်တို့နှိပ်ပြီးတော့မှအကုန်လုံးကိုကျွန်တော်ကြည့်မယ်เนาะဒီမှာကိုကျိုင်းနေတဲ့ false style ကို use ပြပါเนาะဒီမှာအများကြီးရှိပါတယ်เนาะမြန်မာ false style false style အများကြီးရှိပါတယ်เนาะဒီမှာအများကြီးရှိပါတယ်เนาะဒီမှာမြန်မာလိုရေးရတဲ့ဟာတွေအကုန်လုံးကကျွန်တော်တို့ကသုံးလို့ရပါတယ်เนาะအခုကျွန်တော်သုံးပြနေတာကတော့ဒီမှာဆယ်ဘန်းเนาะဆယ်ဘန်းတော့ကျွန်တော်တုံးပြပါတယ်เนาะဘယ်အဲ့ကိုတုံးပြမဲ့ false style တစ်ခုကိုရွေးချယ်လိုက်မှာเนาะဒါဆိုလို့ရှိရင်ဒီမှာအဲတောင်ကြီးအများကြီးရှိတော့เนาะအဲ့ကိုချင်းတဲ့လဲ false style ကိုရွေးချယ်ပြီးတော့မှ download ဆွဲလိုက်ပါဒါကတော့ locate ဆိုနေရတာဒါကတော့ download ဆွဲပြပြင်ပါကျွန်တော်တုံးပြပြရခဲ့တယ်เนาะပြီးလို့ရှိရင်ဒီမှာကိုချင်းတဲ့ဟာကိုရွေးချယ်လိုက်မှာเนาะပြီးလို့ရှိရင်ဒီမှာဒါကတော့ download ဆွဲပြပြရเนาะ apply ဆိုနေရတဲ့ကျွန်တော်အသုံးပြရပြီเนาะဘယ်ဒါဆိုရင်နောက်တစ်ခုကျွန်တော်ပြပေးပါမယ်เนาะဒီမှာကျွန်တော်ကဒီမှာစီဇာဘောเนาะတစ်ခုကျွန်တော်ရွေးချယ်ပေးလိုက်မယ်เนาะအဲစီဇာဘောเนาะစီဇာတစ်ခုကျွန်တော်ရွေးချယ်လိုက်မယ်เนาะကြော်ညာလေးတွေ့ရဆိုလို့ရှိရင်ကြော်ညာလေးတော့တစ်ချက်ကျွန်တော်တို့ကဒီမှာထည့်ပေးလိုက်မယ်เนาะပြီးရင်ကျွန်တော်ဒေါင်းလုဒ်ကိုကျွန်တော်ဆွဲပေးလိုက်เนาะဒေါင်းလုဒ်ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်ပေးလိုက်မယ်ဒီဒေါင်းလုဒ်ဆွဲပြီးဆိုလို့ရှိရင်ဒီမှာ apply ဆိုရယ်ကျွန်တော်နှိပ်ပေးလိုက်မယ်เนาะโอเคဒါ apply ကျွန်တော်နှိပ်ပေးဆိုရယ်ကျွန်တော်ဘယ်ရောက်သွားမှာဆိုလို့ရှိရင်ကျွန်တော်ကအလက်ထရိုနစ်တက်ထလိုက်မယ်เนาะပြီးလို့ရှိရင်လည်းကျွန်တော်က setting နဲ့ကိုကျွန်တော်သွားကြည့်လိုက်မယ်เนาะ setting နဲ့ကိုကျွန်တော်သွားကြည့်လိုက်မယ် apply နှိပ်ပြီးလို့ဆိုလို့ရှိရင်ဒီမှာရောက်လာပြီเนาะအခုဒီမှာ display ဆိုတဲ့နေရာကိုကျွန်တော်နှိပ်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ first time ဆိုတဲ့နေရာကိုပြန်ဝင်လိုက်မယ်ပြီးလို့ရှိရင်ဒီမှာရောက်လာပြီเนาะဒီနောက်ကျွန်တော်နှိပ်လိုက်မယ်အခုဒါကတော့ကျွန်တော်သုံးပြထားတာကတော့ server ပေါ့เนาะ server ကိုကျွန်တော်သုံးပြထားတာဖြစ်တယ်ပေါ့အဲဒါကျွန်တော်ဒီမှာနှိပ်လိုက် apply ဆိုတဲ့နေရာကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်အခု screenshot ရထားတယ်ဒီ
ကျွန်တော်ကတော့ပြောကြရတာဟာကြာတော့မှာဆိုလို့ဘုနော်ကျွန်တော်မနေပြတော့ဘုနော်ဒါကြီးတွေကဒီနေရာမှာကျွန်တော်ကိုတင်းတဲ့ဖောက်ဆိုင်ကိုဒီနေရာမှာကျွန်တော်နေပြီးပြီးဆိုရှင်တော့ဒီမှာအပိုင်းနေရာတယ်ဘုနော်ကျွန်တော်ကဖောက်ဆိုင်ကျွန်တော်မှာဖြစ်ပါတယ်နော်ဒါဆိုလို့ရှင်တော့ကျွန်တော်နော် Okay, no. That's a wish. You can get it all over, no. But room of the first time, so that's a bar, never know. Set it in my bar, and I don't know. Very good. Don't we have any go? Did you want to tap with the natural bar, no? At all, along with the same damage on your name by, no. We do got into the solution, no. Like, share, subscribe, level with other team, right? YouTube, we are dry, along with Jesus, the Maracana.